ရှမ်းပြည်နယ်မြောက်ပိုင်းကုတ်ไขမျိုးနယ်ခိုလုံကျေးရွာအနီးကခိုလုံတဘာဝရေကန်ဟာကုတ်ไขမျိုးအပြင်အနီးနားကကျေးရွာတွေကလည်းမိခိုအုံပြုနေရပါတယ်။တောက်သုံးရိပ်အပြင်စိုက်ပျိုးရေးအတွက်ပါအဓိကသုံးဆွဲနေရပြီးမကြာခဏတာပေါင်းကျိုးပေါက်တဲ့အတွက်ရေခမ်းခြောက်ပြီးပြဿနာအပေါင်းဒေသခံတွေစိုးရိမ်နေကြပါတယ်။ရေကန်ခမ်းခြောက်သွားရင်ကုတ်ไขတစ်မျိုးလုံးနဲ့အနီးနားကကျေးရွာတွေတောက်သုံးရိပ်ပြတ်လတ်သွားမှာဖြစ်တာကြောင့်ရေရှည်တည်တံ့ခိုင်ခံအောင်ပြန်လည်ပြုပြင်ပေးဖို့လိုအပ်နေတယ်လို့ ခေလုံကျေးရွာဒေသခံဥက္ခံစိန်ကပြောပါတယ်ခေလုံတဘာဝရည်ကံဟာပင်လဲရည်ပင်အမြင့်ပေ4600ကြောမှာတည်ရှိပြီးခေလုံကျေးရွာကထိမ့်သိမ်းထားတဲ့တဘာဝတစ်တော့အတွင်ကစိတ်စမ်းကနေတဆန့်တဘာဝကံအတွင်စီဝင်လာတာဖြစ်ပါတယ်ရှင်